ကိုတွင်းနုတာနုနဲ့ကိုဝင်ဆောင်မိခင်ရဲ့ရှိမှာပဲပြစ်တတ်တာတရုတ်ကျူးကျော်စစ်အတွက်ဒါတိုက်ပွဲဝင်မှုအတွက်ဆိုပြီးတော့ဆက်ကစားပြောတယ်ကဲမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ကဲ့ဒီနေ့တော့ဒါကျွန်တော်တို့ဒါတက်တွင်းကပေါ့နော်တက်တွင်းကမိတ်ဆွေတက်တွင်းကမိတ်ဆွေဆိုတာကဟိုတက်ခင်းမဲ့နေရာမဟုတ်ရှည်တန်းနေရောက်နေတဲ့မိတ်ဆွေတွေပေါ့နော်အဲသူတို့ ਨੇ ဒါပြောပြတဲ့အကြောင်းအရာလေးတွေကိုဒါပြောမယ်ပေါ့နော်အဲ့ဒီမတိုင်ခင်တော့ဒါလက်ရှိဒါအရန်ထွန်းဖြစ်နေတဲ့ဒါ MND ကိစ္စပေါ့နော် MND ကိစ္စဆိုတာတခြားမဟုတ်ပါဘူးကျွန်တော်တို့ဒါအပြီးခဲ့တဲ့ရက်ကဆိုရင်အဲစက်တင်ဘာလ4ရက်နေ့က MND ကဒီလူမှုကွန်ရက်မှာတင်ပြီးတော့ဖြုတ်ချလိုက်တဲ့စာတစောင်ကိုဒါပြန်ပြီးတော့ပြန်တင်ထားတာပေါ့နော်အဲ့ဒီကအဲ့ဒီအထက်မှာအကြောင်းအရာတွေမှာဆိုရင်ဒါအန်ယူဂျီနဲ့စည်ရေးနိုင်ငံရေးပူးပေါင်းဆောင်ရွက်မှုမလုပ်ဘူး။နောက်ပြီးလို့ရှိရင်ဒါမန္တလေးတောင်ကြီးဘက်တွေကိုဒါဆက်ပြီးတော့တိုက်ခိုက်မှာမဟုတ်ဘူးဆိုပြီးထုတ်ပြန်ထားတယ်။အဲ့နဲ့ပတ်သက်ပြီးတော့ဒါစည်ရေးလေးလာတုံးသက်သူတွေကလည်းနောက်ွယ်မှာဒါတရုတ်ရဲ့ဖိအားရှိနေမယ်ဆိုပြီးတော့ဒါပြောထားကြရပါတော့။အပြောမှဆိုရင် MND အနေနဲ့ကလက်ရှိဒါသူလက်ရှိထိန်းချုပ်ထားတဲ့နယ်မြေတွေကိုငြိမ်းချမ်းရေးဆောင်ရွက်ရှင်တဲ့သဘောမှာလည်းရှိတယ်ပေါ့ဗျာ။အဲ့တော့အဲ့ဒီမှာဗာဆက်ပြစ်လဲဆိုတော့စက်တင်ဘာလ22ရက်နေ့ည10နာရီကျော်လောက်မှာစကားစားနေပြီးတော့လေချောင်းကနေပြီးတော့ဘုံသွားကျဲလာရှုံမျိုးတွေတော့အဲဘုံသွားကျဲတော့နေအိမ်၅လုံးထက်မနည်းပါတော့အပျက်စီးတယ်အဓိကရက်ကွက်73ဘတ်ဆိုလားမသိဘူးအဲကျွန်တော်သိလိုက်တယ်ပါတော့အဲနေအိမ်၅လုံးထက်မနည်းပျက်စီးတယ်နောက်ပြည်သူတချို့လည်းထိခိုက်ဒဏ်ရာရှိခဲ့တယ်အဲဆိုတော့အဲ့ဒီရဲ့နောက်ဆက်ပြန်မှာဘာလုပ်လဲဆိုတော့ MND ကစစ်တဲ့အခုလိုမျိုးအကြမ်းဖက်လုပ်ရက်တွေကဒီငញ្ញံရေးပေါ်ဆောင်မှုကိုဒါဘယ်လိုပြောမလဲအဟမ်းဒါဖြစ်စီရဲဆိုပြီးတော့ MND ကထပ်ထုတ်ပြန်လိုက်တယ်အပြောမယ်ဆိုဗျာဒါ MND အနေနဲ့အီယာကိုတခုဖြစ်တဲ့အတွက်သူထိန်းချုပ်ထားတဲ့နယ်မြေကိုအဲဒါငញ្ញံရေးသူကဖော်ဆောင်နေတယ်ဖော်ဆောင်မဲ့အနေထားမှာစစ်တပ်ကဒီလိုလုပ်တာတွေကငញ្ញံရေးပျက်စီးစီရဲဆိုတော့အကြောင်းအဟောအကြောင်းထုတ်ပြန်လိုက်တာပေါ့နော်အဲ့နဲ့ပတ်သက်ပြီးကျွန်တော်ဘယ်လိုမြင်လဲဆိုတော့ကျွန်တော်အမြင်ပေါ့နော်အခုလက်ရှိဒီအာနာသိန်းထားတဲ့အကြမ်းဖက်စစ်ကောင်ကြီးရှိနေတဲ့မြားကာလပတ်လုံးဘယ်အီယာကိုမှဘယ်ပြည်သူမှအေးကျန်ရနေရမှာမဟုတ်ဘူးဆိုတာလေးကိုတော့ဒါကျွန်တော်ပထမဆုံးပြောချင်တယ်ဗောနော်တရုတ်ကနေဒီမှာအမှန်မှန်ဒီဟိုပါဗောနော်ချမ်းမြောက်ဖွဲ့တို့ကိုတို့စစ်တပ်တို့ဒါငញ្ញံရေးရဖို့အတွက်ဗောတရုတ်ကမြန်မာနိုင်ငံရဲ့အပြည်တွင်းရေးဖြစ်တဲ့ဟိုပလိပခတွေကိုသူကပြေလည်အောင်ဆိုပြီးတော့စပွဲဝိုင်းမှာသူကဆွေးနွေးစိတ်ကျင်တဲ့သဘောရှိတာဗောဒီကဒါပေမဲ့ဟိုငញ្ញံစိတ်ကျင်တယ်လို့သဘောတရုတ်ကပေါ်ဆောင်တယ်ဆိုပေမဲ့တရုတ်ဟိုစစ်တပ်ကအများတန်းဟိုငញ្ញံရေးငញ្ញံရေးဆိုပြီးတော့စပွဲဝိုင်းမှာဒါပြောနေတာဒီစွဲဝိုင်းမှာချိတဲ့သူတို့ရဲ့ဂရီကွက်တွေဟိုစစ်တပ်ဘက်ကဂရီကွက်တွေနောက်တစ်ခုကသူတို့တိုင်းရင်းသားဟိုပေါ့လက်နက်ကင်ဖွဲ့စည်းတွေရဲ့တောင်းဆိုမှုတွေကိုမပေးနိုင်တဲ့အခါကျတော့ဒီစွဲဝိုင်းရင်းချင်းရင်းစွဲဝိုင်းဟိုတခါမှဟိုဖြစ်မလာဘူးပေါ့နော်စွဲဝိုင်းနာဖြစ်တာခြေပိုင်းရတာစွဲဝိုင်းရင်းချင်းရင်းစွဲဝိုင်းဟန်ပြပြီးတော့နောက်ပိုင်းမှာခုနစစ်တပ်ကနေပြီးဘုံကျဲတိုက်ခိုက်နေတာရှိတယ်ပေါ့နော်အဲဒီမှာဘာသွားတတိယရတယ်ဆိုတော့ကိုကဟိုတနေ့ကဒီအစိုးရကြားပေါက်ရေးတဲ့စာအုပ်လေးကိုသွားတတိယတော့ဟုတ်အစိုးရကြားပေါက်ကအခုကိုတို့ဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာအစိုးရကြားပေါက်ကနေပြီးတော့ဒါသူ့ကိုလိုက်ဖမ်းတဲ့အခါကျတော့ဒါသူကဒီဟိုလွတ်မြောက်နယ်မြေကိုပြေးရတာပေါ့ကြီးလေးကလွတ်မြောက်နယ်မြေကိုပြေးတဲ့အချိန်မှာဒါဟိုက ABS DF အဖွဲ့တွေပါတယ်ကနေပြီးတော့ဒါကူညီလိုက်တာပေါ့ကူညီလိုက်တဲ့အခါကျတော့သူအဲ့ ABS DF အဖွဲ့မှာပဲသူက9ရက်လောက်ညာအိပ်ပြီးနေခဲ့ရတယ်ပေါ့နော်နေခဲ့တဲ့ကျတော့နော်ဟိုးရင်တော့စစ်တပ်လောက်ခဲ့တဲ့တမိုင်းလေးကိုဒီဖွဲ့စည်းတွေကပြန်ပြောတာအဲအဲ့ဒီခေတ္တကဆိုတာ ABS ဒီရဟိုအဖွဲ့လေးကိုဒါအရှင်းလက်လက်ဒီလေးကတာယာခွင်းစွတ်ပြီးတော့မိရှို့တက်ဖြတ်ခဲ့တာလေဒါအဲ့ဒါမျိုးတွေအဲ့ဒီကမှ ABS ဒီရအဖွဲ့ရနေမှနောက်တစ်ခုသူကဟောပေါ့ KNU ဖွဲ့တဲ့ကိုရောက်သွားတာအဲ့ဒီဖွဲ့စည်းတွေရောက်သွားတော့လေဒီခုန KNU ဟောပေါ့ရရှိပိုင်းရအောင်လို့ပြောရှင်တော့စစ်တပ်ရဲ့တမိုင်းကြောင်းတွေသူတို့မိသားစုတွေဘလို့တက်ဖြတ်ခဲ့တယ်ဆိုတဲ့အကြောင်းတွေပြောပြတာအဲဒီမှာဘာဟိုတနာဖို့ကောင်းလဲဆိုတော့ဒီခုပြောပြတဲ့ KNU ရရှိပိုင်းကသူလူတော့မဖြစ်သေးဘူးပေါ့နော်သူသူ့ရဲ့မိခင်ဟိုဘက်ထဲမှာကိုဝင်ပဲရှိသေးတယ်သူ့မိကကိုဝင်ကြီးနဲ့ကိုဝင်ကြီးနဲ့အချိန်မှာဒီကိုဝင်ဆောင်မိခင်ရဲ့ဟိုဘက်ပေါ့အမျိုးသားသူ့ဖေပေါ့ကွာသူ့ဖေကိုဒါစစ်တပ်ကနေပြီးတော့ဒီမျိုးသမီးဟိုတွင်းနုတာနုနဲ့ကိုဝင်ဆောင်မိခင်ရဲ့ရှိမှာပဲပြစ်တတ်တာပြစ်တတ်တာမြင်တော့ဒီ
မျိုးသမီးတိုင်းကတော့ညီလေးကသွေးလူသားနှုတ်ချိန်ဆိုတာဒါမြင်လို့ရှိရင်ယူမတက်ခံစားဟုတ်ကဲ့ဟုတ်ကဲ့ဟိုစွန့်အားဝါပေါ့စွန့်အားဝါအဲ့မှာမြင်တွေ့ရတော့သူ့ယောက်ျားကိုအသက်ခံရတဲ့အခါကျတော့မြင်တွေ့ရတဲ့အခါမှာသူစကားမပြောနိုင်အားဝါအားသွားပြီးတော့မှဒီကိုဝင်ဆောင်မိခင်ကနေဒီကလေးကိုမွေးလိုက်တာမွေးတဲ့အချိန်မှာဒီကလေးကဖြတ်တန်းခဲ့ရတယ်လေဘွားတစ်ချောင်းလုံးကဒီသူ့အမေစကားမပြောတတ်တဲ့ဟိုအားနေတဲ့အမေနဲ့ပဲဖြတ်တန်းခဲ့ရတာဒါညီလေးဟိုကျုံမူကကိုမီးအမေနဲ့ကွာစကားကိုအမေကအာနေတယ်ဆိုရင်ဘာမှမပြောတတ်လို့ရှင်ဘေးပတ်ဝန်းကျင်မှာဘယ်လိုပြောမလဲဒါကိုနဲ့တငယ်ချင်းတရားဟိုတခါတကြံကလေးဆိုတာရံဖြစ်ရင်တောင်စရင်တောင်မှသိရမလားဟိုအာအာတားတော့ကွာသူဖြတ်တန်းခဲ့ရတဲ့ဘဝတော်တော်ကိုကြမ်းတမ်းပြီးတော့ဒီမိခင်ရတာတော့မပြည့်စုံဆောင်ချောက်ပြီးသူ့ကိုမွေးလာတယ်ဒီမွေးလာတဲ့ကလေးကလည်းကြီးလာတယ်အရွယ်ရောက်လာတယ်အရွယ်ရောက်လာတဲ့အချိန်မှာသူကလူပြိုဖြစ်တဲ့အချိန်မှာစပြီးသူနဲ့ဟိုဟိုပါပေါ့ရှစ်ကြိုက်နေတဲ့နတ်စမလေးတယောက်ရှိတာပေါ့ဒီအဲ့နတ်စမလေးကိုလည်းသူကစစ်တကမရင်းချင်ပြတာမရင်းချင်ပြီးတော့တတ်ပလိုက်တာတတ်ပလိုက်တော့သူဒီဘလောက်ခံစားရမလဲကိုယ့်ရဲ့ချက်သူဟိုဟိုလူပြိုဘွားဘွားကိုကလေးဘွားတော့လည်းခုနကလည်းစွန့်အားနဲ့အမေနဲ့ဖြတ်တန်းခဲ့ရတယ်လူပြိုဘွားဘွားရောက်တော့လည်းကိုရှစ်တဲ့စင်ပြတ်နိုးတဲ့မိန်းကလေးကိုမှဒီရလေစစ်တကဗရင်းကျင့်ပြီးတော့တက်တယ်ဆိုတော့ဘလောက်နာကြီးလိုက်မယ်အဲ့ဒါနဲ့ပဲခုနသူခုနဒီ KNU ဖွဲ့တဲ့ဝင်နေပေါ့ဝင်လာပြီးတော့မှခုနလိုတက်တာဒရုတကြတော့အဆင်အဆင်ရနေပြီးတော့အရာရှိဖြစ်သွားတယ်ပေါ့နော်အဲ့ဒီမှာမှအခုတိုက်ပွဲတွေစဖြစ်နေလို့ရှင်သူကဒီနာကြီးချက်တွေနဲ့ဟိုဒီဖွဲ့စည်းထဲမှာတိုက်ပွဲဖြစ်တိုင်းအောင်သူကတော်တော်လက်တံပြောင်းနေပေါ့နော်ဘာဟိုကလေးဘွားတွေမှာသူကဒီရွယ်ရောက်တဲ့အထိဒီလိုတန်းနေခံခဲ့ရတာဒါဒါတိုင်းရင်းသားတွေဟောခုနလောက်ကရင်ခုနဟုတ်တယ်မလားရခိုင်ရှမ်းနော်အကုန်လုံးကရှင်ရှင်းရှင်းတဲ့တိုင်းရင်းသားတွေကဒီလိုမျိုးတွေပေးဆက်ခဲ့ရတာနှစ်ပေါင်းကဒီလေးကလည်းမနှဲတော့ဘောနော်ဒီတိုင်းရင်းသားတွေခံခဲ့ရတဲ့ဖြစ်ကိုတို့ဗမာတွေဆိုရင်လည်းခုနလောက်ရေးခင်းတွေပေါ့78ရေးခင်းတော့ဟုတ်တယ်မလားဒီလိုပဲရေးခင်းတွေအများကြီးကြုံခဲ့တာဒီဒါကြောင့်စစ်တပ်ကငင်းငန်းရေးလုံးမယ်ဆိုတဲ့ဥစ္စာတွေကိုတိုင်းရင်းသားတွေအနေနဲ့ဘလုံးမယုံကြည်လို့မရအောင်ဟုတ်ကဲ့အခုဒီလေခုနငင်းညာရေးစကားကခုနတယုံနဲ့ဒါပတ်ပြီးတော့ငင်းညာရေးယူဖို့ဘာညာလာပြောနေတာဟုတ်တယ်မလားငင်းချမ်းကျင်တယ်တိုင်းရင်းသားတွေကငင်းချမ်းကျင်တယ်ဆိုပေမဲ့အခုဒီလေဘုံကျဲနေတော့အဲ့ဒီကျတော့စစ်တဲ့ကိုဘလို့ပြောမလဲဆိုတော့စပွဲဝိုင်းမှာဖြည့်ချင်းလို့မရတော့လို့ဒီတော်လန်ရေးဆိုတော့ဖြစ်လာတာဟုတ်တယ်ဟုတ်တယ်ဒီစစ်တဲ့ကိုအမြင့်ပြုံးလာတာငင်းချမ်းမယ်လို့ကိုတို့ဟိုတတိုင်းပြည်လုံးကပြည်သူတွေရောတိုင်းရင်းသားတွေကယုံကြည်ထားတာအဲ့ဒါကြောင့်ဒီတော်ရင်လည်းဖြစ်လာပါဘောเนาะဒီတော်လန်ရေးမှာစစ်တပ်ကိုအမြင့်ပြုတ်အောင်မလုပ်နိုင်တည်ရွေးရတော့ကိုတို့မြန်မာနိုင်ငံကဘယ်တော့မှငြိမ်းချမ်းမှာမဟုတ်ဘူးလို့ဒါလူတိုင်းယုံကြည်တယ်အဲဆိုတော့ဆရာကြီးပြောရမယ်ဆိုလို့ရှင်စစ်တပ်ရှိနေတည်ရွေးအဲလက်ရှိငြိမ်းချမ်းရေးဆိုတော့မဖြစ်နိုင်ဘူးလက်ရှိနောက်ွယ်မှာလည်းစကဒါလေချောင်းကလေချောင်းတိုက်ခတ်မှုအတွက်သူအားတာတဲ့လင်းရိုင်းရင်ဝယ်ယူဖို့လေသူအားဖြစ်နေတာတွေကိုဒါကျွန်တော်တို့တွေလည်းဒါတက်တွင်းရရတဲ့ဥစ္စာတွေကိုတရက်ကလည်းကျွန်တော်ပြောပြတယ်ပေါ့နော်အဲနောက်တစ်ခုပေါ့ဆရာကြီးနောက်တစ်ခုကပါလဲဆိုတော့ဒီစကဆရဲ့ဒါလူငယ်တွေကိုပြစ်မှတ်ထားလာမှုနဲ့ဒါတက်တွင်းကကျွန်တော်သတင်းတွေလိုက်ပြီးတော့စုံလန်းကြည့်ရစုံလန်းကြည့်တော့ပထမတစ်ခုကကျွန်တော်ဗာပြောမလဲဆိုတော့အဲဒီရန်ကုန်မြို့ထဲကဒါလူငယ်တွေရဲ့အကြောင်းပေါ့နော်အဲကျွန်တော်တို့ဒါဆက်သွယ်ရတဲ့အချိန်မှာအဲရန်ကုန်မြို့နယ်ပေါ့နော်အဓိကရန်ကုန်မှာမြို့နယ်အများကြီးရှိတော့လိုင်တို့အင်းစိန်အများကြီးရှိရပေါ့နော်အဲ့ဒီထဲကကျွန်တော်နေရာတော့ source code ကဝဲနေနေရာတော့မပြောတော့ဘူးအဲအဲ့ဒီကလူငယ်တယောက်သူကကြတော့ဆယ်လမ်းကျပါအဲဆယ်လမ်းကျတော့အဲဒီရက်ကွက်ကနေစကဆာရဲ့လက်အောက်ခံပေါ့နော်ဟိုရက်ပုတ်ကြီးကနေတစ်စင်စင့်ခေါ်တဲ့စာရီရောက်လာတယ်ရောက်ပြီးတော့ဒါမဲနိုင်ခိုင်းနေမဲနိုင်ခိုင်းတော့ဘသူတွေကိုနိုင်ခိုင်းလဲဆိုတော့ဟိုမှာအသက်တူရွယ်တွေပေါ့နော်အသက်တူရွယ်တွေမှာသူကဆယ်လမ်းအောင်တဲ့သူတွေကိုမနိုင်ခိုင်းဘူးလို့ပြောတယ်ဆယ်လမ်းကျတဲ့လူငယ်လေးတွေကိုနှိုက်ခိုင်းတယ်။နှိုက်ခိုင်းပြီးတော့ဗာပြောလဲဆိုတော့တရုတ်ကျူးကျော်စစ်အတွက်ဒါတိုက်ပွဲဝင်မှုအတွက်ဆိုပြီးတော့စကားစပြောတယ်။အဲ့မှာကျွန်တော်ဗာသွားတွေ့ရလဲဆိုတော့ဒါကတကယ်အဖြစ်ပြပေါ့နော်။အဲ့မှာဆိုကျွန်တော်ဗာတစ်ချက်သွားတွေ့ရလဲဆိုတော့နံပါတ်1တစ်ချက်ကစကားစအနေနဲ့ဒါပညာရေးရှင်နည်းနည်းနှိမ့်ပါတဲ့သူတွေကိုပြစ်မှတ်ထားနေလို့ကျွန်တော်မြင်တယ်။ဒုတိယတစ်ချက်ကကျတော့သူကလူမျိုးရင်းကိုအရှိခံပြီးတော့လက်ရှိစစ်ပွဲမှာအသုံးချနေရ။အခုဒါလက်ရှိချမ်းမြောက်ကတိုက်ပွဲဆိုသူကတရုတ်လိုရင်ညောတာညုံပြီးတော့အတုံးချနေတာဒါတကယ်ရမုံမြို့မှာဖြစ်သွားတဲ့ဖြစ်စဉ်ပေါ့နော်အဲ့ဒီကိစ္စလေးကျွန်တော်တွေ့ရတယ်အဲ့တော့နောက်တစ်ခါကျတော့ကျွန်တော်ဘာဆက်တွေ့ရလဲဆိုတော့ဒါတက်ထက်ကဒီမိတ်ဆွေတွေနဲ့ဆက်သွယ်ရတဲ့အချိန်မှာအများသောဖြင့်ကျွန်တော်တို့ကြောင်းတဲ့တော်တော်များများက
အထိုင်တက်တွေရောက်ကြရများအထိုင်တက်ရောက်တော့အဓိကဒီအမြောက်တက်ဆက်သွယ်ရေးပြီးရင်ကပ္ပစာအများကြီးပေါ့နော်ဒီတန်ချက်ကတက်ရင်းနေရောက်ကြရရောက်ကြသူတို့ဟာရှေ့တန်းနေထွက်ရတယ်ဘယ်လိုပုံစံမျိုးနေထွက်ရလဲဆိုတော့ဥမာအမြောက်ဆိုရင်တော့သူအမြောက်နဲ့ပတ်သက်ပြီးနောက်တန်းကနေပြီးတော့အမြောက်ပြုတ်ကူပေးဖို့အတွက်လိုက်ရတာရှိတယ်။နောက်တချို့အခုနောက်ပိုင်းဖြစ်လဲဆိုတော့သူကပညာရည်ရှင်းလေးလည်းနည်းနည်းရှိတယ်။ယာလူကလည်းဒါအချက်ကြီးအဆင့်လောက်ဆိုရင်သူကခေါ်တော့ဘလိုဟာမျိုးနေအဓိကခေါ်လဲဆိုတော့ drone နဲ့ပတ်သက်တဲ့ပညာရည်အဲ drone နဲ့ပတ်သက်တာရည်နဲ့အဓိကခေါ်တယ်။အဲ့မဲ့ဒါတက်ကလူတွေနဲ့အတငယ်ချင်းတွေနဲ့အဆက်အသွယ်ရတော့ပြောပြတော့သူကထိခြားရအောင်နေရ။ထိခြားရအောင်နေတော့ထိခြားရအောင်နေတဲ့အချိန်မှာအဲဒီသူတို့နဲ့ပတ်သက်တဲ့ဒါစိတ်နေသဘောထားရင်ပြီးတော့အာသူတို့တက်ထဲမယ်အရှင်နေဘလို့လဲပေါ့နော်မင်းအရှင်နေဘလို့လဲဆိုတော့ဒါ easy ပါပဲခွာတဲ့အပြောမယ်ဆိုရင် तू ပြောတဲ့ easy ပါပဲခွာဆိုတာကအပုံမှန် normal မဟုတ်ဘူးနည်းနည်းကျွန်တော်တို့ဗျာဒီကျွန်တော်တို့ဆိုရင်ကျွန်တော်ဒီဘက်ရောက်လာသူတို့တည်နေခနဲ့တလူပုံမှန်မျိုးရှိတယ်နောက်တစ်ယောက်နောက်တစ်ယောက်ကကြတော့ तू ကကြတော့ဒီပြင်ဦးနေတဲ့နောင်ရှုအဆက်ချားတယ်မှာအဲ तू ကလည်းရှင်းရန်ရောက်နေပေါ့နော်ရှင်းရန်ရောက်နေတော့ तू လည်းအထိုင်တက်ကပဲရှင်းရန်ရောက်နေ तू ကကြတော့လည်းဘာကိုပြောချင်တာလဲဆိုတော့ तू ကကြတော့ဟိုတလောတော့ငါဒါတငန်းကြီးတောင်မှပြောမှုလည်းလည်းချပါကြည့်ရပါတော့အဲ့နဲ့ပတ်သက်ပြီးသူကအဲ့ဒီသူ့ရဲ့ဒီဟိုမှာ share တာလေပေါ့ပါလိလဲဆိုတော့ဒီလည်းလည်းချခြင်းနဲ့သူချပါတော့ငါတို့ကလည်းလည်းမချဘူးဆိုတဲ့ပုံစံမျိုးအဲ့တော့ကျွန်တော်ရဲ့တငန်းချင်းမိတ်ဆွေကိုပြန်ကြည့်လိုက်ရင်အထိုင်တက်ရင်းနေရာများတယ်သူတို့တွေကိုလက်တော့ရှည်တန်းရောက်နေသူတို့အနေနဲ့တိုက်ပွဲကိုတိကျမတိုက်ခဲ့ရဘူးအဲ့တော့လောလောဆယ်ကသူတို့ကဒီဘယ်လိုပြောမလဲတချို့လက်ရှိတိုက်ပွဲမဖြစ်တဲ့နေရာမှာအဓိကရှိတယ်ရှိပြီးတော့သူတို့ကဘလို့လား easy ပါကွာငါတို့ကပဲနိုင်ပါပါတကယ်တကယ်တိုက်ပွဲဖြစ်လာရင်ငါတို့ကလက်နဲ့မချဘူးဆိုတော့စိတ်ဓာတ်မျိုးကျွန်တော်သွားတွေ့ရတယ်ဒါကဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့မှာပြောသလိုပေါ့နော်စစ်တပ်ကပညာရည်ရှင်းပေါ့နော်နှိပ်ပါတဲ့သူတွေအဓိကဦးစားပေးပြီးခေါ်ယူလာကြောင်းလို့ကျွန်တော်မြင်နေစေဟုတ်စစ်တပ်ကရှင်တော့ပေါ့နော်ကိုတို့မိခဲ့တဲ့ရင်ဆရာတွေတော့ဆိုရင်ကြီးလေးရတယ်ကိုတို့ဒီ radar operator မှာ trade man တွေပြန်ကြည့်မယ်ဆိုရင်ခုနကလို့ imager နဲ့ပြီးတာတွေလောင်းနဲ့ပြီးတာတွေဟိုခုနတော်တော်များများအရင်တော့စစ်တပ်မှာညီလေးရလဲဟို A group B group မှာရှိတဲ့ဟိုဆရာတွေရဲ့တမိုင်းအကြောင်း history ကိုပြန်ကြည့်မယ်ဆိုရင်ဘလုံးပညာတက်ပွဲရတယ်အဲဒီမှာမှဒီ2000ခုနှစ်ရဲ့နောက်ပိုင်းမှာကျွန်တော်တဖြည်းဖြည်းနဲ့ဒါဟိုဆယ်တန်းအောင်ဆိုရင်ဟိုညီလေးရလဲခုနတက်သားတစ်အနေနဲ့မဝင်တော့ပဲနဲ့ DS ဖြည်းမယ်ဆယ်တန်းအောင်လာချင်းတူတူမှာခုနလုံးဟိုအသက်မပြည့်တဲ့လူကတော့ဘယ်လိုပြောမလဲဟိုဟိုတရားစင်နဲ့ကိုက်ညီတဲ့လူပေါ့နော်လူတဲ့လူကတော့တရားစင်ဖြည့်ပြီးတော့ယာရှိလုံမယ်ပေါ့ဒါပေမဲ့တရားစင်ကြတဲ့လူကတချို့ကတော့ဟိုမိဘချိုးတဲ့တာတော့ဘာလို့ကျတော့ဒီအာတာရန်ဒီလိုဘဝမျိုးလေးတွေဟိုဖြစ်ခဲ့တာပေါ့အဲ့ဒီမှာမှတဖြည်းဖြည်းနဲ့ဆိုးဆိုးလာတာခုနောက်ပိုင်းဆိုရင်ဒီအာနာသိမ့်မှုဖြစ်စဉ်နောက်ပိုင်းမှာဆိုရင်ဒါလေတက်မှာရှိတဲ့ဒီတော်တော်များများပေါ့ခုနဆယ်တန်းအောင်တို့ဘွဲရတို့တော်တော်များများတွေကခုနတက်ပြေးတာတို့အဥပမာညီလေးတို့နီးပညာတွေပါတယ်ပဲထားတော့ကွာတက်ချက်ကြီးစီးရေးနီးပညာအကောင်လုံးကဒီစစ်တပ်ထဲမှာတာဝန်ထမ်းဆောင်လူစိမ်မရှိတော့မရှိတော့တဲ့ခါကျတော့ထွက်ပြေးတာတို့ခုနကလို CDN လောက်တာတို့အင်အားတွေကတအားကိုစစ်တပ်အနေနဲ့ပြုံးတီးလာပြုံးတီးလာတဲ့အတွက်ကြောင့်နောက်ပိုင်းမှာခုနကလို6တန်းအောင်အဆင့်ပေါ့6တန်းအောင်အဆင့်တော့မှာခုလက်ရှိလေတက်မှာ engine တို့ airframe တို့ဒီလိုမျိုးတွေတဖြည်းဖြည်းနဲ့ပညာရည်ချင်းအဆင့်ကနိုင်လာတယ်နောက်ပြီးအကျင့်စာရိတ္တပိုင်းနေပေါ့ခိုးရင်တော့ဒီဘွဲရပိသားတွေကစစ်တပ်ကိုဒါနိုင်ငံတော်ကာကွယ်ပါမယ်ဆိုပြီးတော့ဝင်ခဲ့တဲ့လူတွေပေါ့နော်အဲ့လိုစိတ်တက်မျိုးအခုနောက်ပိုင်းကျတော့အဲ့လိုမဟုတ်ဘူးခုနလိုဘယ်လိုပြောမလဲအကျွေးတင်ပြီးတော့မှခုနစစ်တပ်ကနေပြီးတော့အကျွေးဆက်ပေးမယ်ပါညာတစ်ချော့ခေါ်ပြီးတော့အဲ့လိုမျိုးနောက်တစ်ခုကမှောင်ရိတ်ခူတဲ့ကောင်မျိုးတွေအဲဒီလိုကောင်မျိုးတွေကအကုန်လုံးစစ်တပ်ထဲအခုနောက်ပိုင်းရောက်သွားပြီးတော့အကျင့်စာရိတ္တပိုင်းကျတော့လည်းမကောင်းတော့ခိုးတာတွေပါကြီးကအစပြုတ်လာတာပေါ့နော်တော်တော်များများတယုတ်ပြအောင်ခိုးလာတာဒါကကိုဆိုရင်ဌာနမှာနေတော့ဆိုတာလက်တွေ့ပဲဟိုအရင်ကကိုတို့ဌာနမှာဒါကြောင့်ငါကွယ်ကိုယ်ကယ်မှုဌာနမှာထားခဲ့တဲ့ခုနမြန်မာစလုံးပေါင်းတပ်ပုံကျန်းစာအုပ်တို့ရင်းနှီးဒေရှင်းတဲ့ဒီစာအုပ်တို့နောက်တစ်ခုကနိုင်ငံတကာပေါ့နော်ကပ္ပရဲ့မြို့တွေ4လက်တာကုတ်တို့3လက်တာကုတ်တို့အဲလိုစာအုပ်တွေပေါ့ခိုးပါခိုးပါတော့ဆရာတချို့ဒီ posting နောက်ရောက်လာတဲ့အသက်ဆရာတွေကလည်းမသိဘူးပဲဒီစာအုပ်ကရှိလားမရှိလားဆိုတော့မသိဘူးဒါပေမဲ့ကိုပြန်တစ်ခါတလေမှကိုဌာနမှာလိုက်ပြန်ပြီးဟာဒီစာအုပ်တွေပြောင်းနေပါလားလိုက်စစ်တဲ့ခါကျစာအုပ်တွေကတော်တော်များပြောက်ဒီကောင်တွေကအကျဉ်းစာကြီးတဲ့ဘိုင်းဆိုင်ရတော်တော်နှိမ့်ကြပါကြီးစာအုပ်တွေပြောဆိုမှနောက်ကျမှခိုးကြောင့်ခိုးခွင့်နဲ့ပြန်ထားတာနောက်ထိနောက်တစ်ခုကဘာဘလောက်ထိဒီထဲမှာကာရိုက်တာဆိုးလဲဆိုတော့ဌာနမှုရဲ့တစိုက်တုံးကိုနှိမ့်ပြီးတော့မှလက်မှတ်အတုထိုးပြီးတော့မှခုနလိုရှောက်ခွေးရဖုံးဆိုင်တို့ဘာတို့မှခုနလိုအကျွေးသွားယူပါအလောက်ထိကိုတစိုက်တုံးမှခိုးပြီးတော့ဒီကောင်တွေလွဲသုံးစားလောက်လာတယ်
ဒါဟိုတကယ်ဟိုဟောပေါ့နော်ကာရိုက်တာတကယ်မကောင်းတဲ့ခေါင်းတွေများလာတော့တွေ့ရပေါ့အခြေ၆လဲဒီစစ်တပ်မှာဒီဟိုရင်တဲရမှာခုနကလို့ main online လို့ကောင်းမျိုးတော့ကာရိုက်တာမကောင်းဆိုရင်အောက်တက်သားတွေကတော့ကာရိုက်တာကောင်းဖို့ပေါ့လုံးဝဟိုဖြစ်နိုင်ရင်မရှိဘူးပေါ့နော်ညီလေးအာဟုတ်ကဲ့ပါအခုပြပြသွားဆိုလို့ရှိရင်တော့လက်ရှိဒါ MNDA ထိန်းချုပ်ထားတဲ့နယ်မြေတွေကိုစကားဆာရဲ့ဒါလေကြောင်းတိုက်ခိုက်မှုတွေအကြောင်းပေါ့နော်နောက်တစ်ခါကျတော့နောက်ဆက်တွဲအနေနဲ့စစ်ကောင်စီအနေနဲ့ဒါရန်ကုန်အပါဝင်မြို့နယ်အနှံ့ပြားမှာဒါပညာရေးနှိပ်ပါတဲ့လူငယ်တွေကိုဒါပြစ်မှတ်ထားလာတဲ့နွမ်းပါတဲ့လူငယ်တွေကိုပြစ်မှတ်ထားလာတဲ့အကြောင်းနဲ့ဒါတက်တွင်းထဲမှာရှိတဲ့ဒါကျွန်တော်မိတ်ဆွေတွေနဲ့ဆက်သွယ်ရတဲ့အချိန်မှာသူတို့ရဲ့စိတ်နေသဘောထားတွေနဲ့ပတ်သက်ပြီးတော့ဒါစစ်တပ်ရဲ့ခါးဆက်ပြက်လာတဲ့အချိန်တွေကိုဒါသုံးသပ်တင်ပြခြင်းဖြစ်ပါတယ်ကျေးဇူးများကြီးပါဗျာ